အားလုံးပဲမင်္ဂလာပါရှင်။စုတိုင်ရီရကနေကြိုဆိုပါရစေ။ဒီနေ့စုသွားနေရတော့မီလာကီလော့ရှ်ကိုသွားနေရဖြစ်ပါတယ်။ဒီဆိုင်လေးကတော့ရန်ကုန်အောင်စရာလမ်းမပေါ်မှာတည်ရှိရပါ။ဒီဆိုင်လေးကအရန်နဲ့လှတဲ့အစားအသောက်ကောင်းတွေလည်းရတယ်ဆိုလို့ဗတ်ကြည့်ရဖြစ်ပါတယ်။စုနဲ့တူလိုက်ကြည့်အောင်နော်။ဆိုင်ဝင်လေးကိုတော့ရိုက်ဖို့မိခဲ့ပါတယ်။ဒီဆိုင်လေးမှာတော့အေရှန်စားဆောင်ရော၊ယူရိုပီယန်စားဆောင်ရောရပါတယ်။အခုလောလောဆယ်ချိန်ထားတဲ့ညီမလေးကမလာသေးဘူးဆိုတော့မီနူးကိုအရင်ကြည့်မယ်။အဲ့ရေမှာတောက်ထားမယ်ပေါ့နော်ဒါကတော့ European style menu လေးပါညီမလေးကိုလည်းစောင့်ရင်အဲ့အီလေးကလည်းမလာသေးဘူးဆိုတော့ menu လေးတွေကိုဖတ်ကြည့်ထားပါတယ်အထင်မှတ်ပဲဘလော့လေးကိုရိုက်ပစ်သွားဆိုတော့ဒေချာမရိုက်ခင်အောင်ပေါ့နော်ဒါကတော့စုထိုင်တဲ့နောက်ကျအမြင်ကွင်းလေးဖြစ်ပါတယ်အဲ့အီလေးရောက်လာပါပြီရနာတော့စူချိုင်းနဲ့ကွက်တီပါပဲ။ဒါကတော့စူထိုင်ရဲ့ဘေးက decoration လေးပဲဖြစ်ပါတယ်။ဒီကနေပြီးတော့အရှိကိုကြည့်လိုက်မယ်ဆိုရင်မြင်ရတဲ့အမြင်ကွင်းလေးနဲ့ဘေးဘက်ကိုမြင်ရတဲ့အမြင်ကွင်းလေးကိုပြထားတာဖြစ်ပါတယ်။အခုဆိုရင်တော့ဆောင်းနေတဲ့ညီမလေးရောက်လာပါပြီ။မာနေကြပါရဲ့။ menu ကိုပြိုင်ဆိုင်ကြည့်ပြီးတော့မာနေကြတာဖြစ်ပါတယ်။အလူရဲ့ menu တွေကိုကြည့်နေကြတဲ့အချိန်မှာဆိုင်ရဲ့ညီမလေးက recommend နေလာပေးပါတယ်။အစားအသောက်တွေမှာထားတဲ့အချိန်မှာအပေါ်တက်ကိုတွားကြည့်ခဲ့ပါတယ်။ဓာတ်ပုံလှလှလေးရိုက်လို့ရရင်ဆိုတော့ဒီရင်ဆုံးဓာတ်ပုံရိုက်ဖို့အတွက်စူးစမ်းခဲ့ကြပါတယ်။အဓိကဓာတ်ပုံရိုက်ဖို့တွားခဲ့တာဆိုတော့လေဒါအပေါ်တက်ကိုရောက်တဲ့နေရာလေးပါ။ဗီဒီယိုလေးမြတ်ခဲ့မယ်လို့ဆိုတော့ဒီမှာဓာတ်ပုံလေးထည့်ပေးထားပါတယ်။ဒါကတော့အတွင်းမိုင်းမှာပါ။ဓာတ်ပုံရိုက်ချင်တာဆိုတော့ဒီညမှာနှောက်တာဓာတ်ပုံတွေအဝိုင်းရိုက်ခဲ့ကြပါတယ်။ဒါကတော့အပေါ်ဓာတ်နေရာအဆုံမှာနေရာလက်မကျန်အောင်လိုက်ရိုက်ခဲ့ကြတာပါ။အောက်ထပ်မှာမှားထားတဲ့အစားအသောက်တွေကရနေပါပြီတဲ့။ဒီတော့ကြည့်ကြမယ်နော်။အစားအသောက်တွေကိုလည်းဗီဒီယိုမှာရိုက်ခဲ့ရတဲ့အတွက်ဓာတ်ပုံလေးတွေနဲ့ပဲထည့်ပေးထားပါတယ်။ကဲစားပါတော့မယ်ပေါ့နော်ဒါပေမဲ့လည်းအရင်ဆုံးဓာတ်ပုံရိုက်လိုက်ပြီကဲဓာတ်ပုံရိုက်လို့ဝါပြီလဲဆိုတော့စားရင်တောင်းရင်လည်းပြောလိုက်တဲ့အတင်းတွေပေါ့နော်ပြောရင်လည်းစားစားရင်လည်းပြောပေါ့နော်မြောက်သားအလူရဲ့ပြောနေကြတာပါနာခါတွေ့တွေ့ပြောလို့မကုန်တဲ့အခြေအနေတွေပေါ့နော်ကဲပြောလို့လည်းပြီးပြီဆိုတော့နောက်တစ်နေရာကိုထပ်ရွှေ့ကြပါတယ်ဒီနေရာလေးကတော့အရန်ကိုထိုင်လို့ကောင်းတဲ့နေရာလေးပါဘေးနားမှာလည်းငါးကန်လေးရှိရယ်လှလဲလှတယ်ဆိုတော့ဓာတ်ပုံလေးရိုက်ခဲ့ကြပါတယ်အချို့တဲဖို့အတွက်ကဲလေးမှာထားရင်လည်းဖိုတိုဆက်ရှင်ဝင်ပါတယ်ကဲရိုက်လို့မပြီးနိုင်တော့ပေါ့နော်ကဲကိတ်လေးလေးရောက်လာပါပြီအပြင်ကားလာကြူတော်ဆောင်းရင်းနဲ့အပြင်ဘက် location လေးတွေကိုထွက်ကြည့်ခဲ့တယ်ပေါ့နော်ဓာတ်ပုံလေးရိုင်းရင်ပေါ့ကွယ်ထပ်ရိုက်ပါတယ်ဒါအပြင်ဘက်နေရာလေးတွေမှာပါအရန်လေးလာရတည်လားဟိုသွားမှုအတွက်လေအကြံပြုချင်တဲ့ရဲ့ဆိုလို့ရှိရင်လေဟိုချစ်သူရေးသားလည်းမဟုတ်ဘူးတငယ်ချင်းတွေနဲ့ပဲဖြစ် family ပဲဖြစ်ဖြစ်ပေါ့နော်ဘလိုပဲဖြစ်ဖြစ်ဒေးလူကောင်းတဲ့နေရာလေးလေအစားအသောက်တရားလည်းအရန်ကောင်းတယ်တိလားဈေးလေးနည်းနည်းကြီးရယ်ဆိုပေမဲ့လေတကယ်ကိုပေးရတဲ့ဈေးနဲ့တန်အောင်ရပါတယ်နောက်ဆိုရင်လည်းအလင်းသိရင်သိတယ်လို့ video လေးတွေကိုတင်သားပေးပါမယ်